နောက်တရံကျွန်ုပ်တို့ခရီးကမိုးရီတောင်စီသို့ဥတီလာခဲ့တော်သည်မိုးရီတောင်ကဤတောင်မှတဝိုက်တွင်အမြင့်မားဆုံးတောင်ကြီးတစ်ခုဖြစ်သည်တောင်ထိပ်တွင်အမြဲတမ်းမြူကိုးမွေးတွေအုပ်ဆိုင်ကတိမ်ပပားတွေကပြန့်ပါနေတတ်၏မိုးရီတောင်ကိုဝင်းကဘာတောင်ဟုလည်းတချို့ကခေါ်ပေါ်ကြသည်တောင်သည်ထူထပ်နတ်မောင်တွေနဲ့အများတော်ရက်ကိုဝင်ပြီလေမျက်စိလေလမ်းမကဝင်းကဘာကဲ့သို့တဝဲလေးလေရှိတဲ့တော့ကြောင့်ဖြစ်သည်မိုးရီတောင်ချေရင်နဲ့စိုင်းရီပေါင်ဆိုသောရွာကလေးတွေရှိသည်ထိုရွာတွင်ကျွန်ုပ်၏မိတ်ဆွေဥထောင်းလန်ဆိုသောမုတ်ဆိုးကြီးတစ်ယောက်ရှိတယ်ရှေးကရွာငါမိတ်ဆွေဥထောင်းလန်နေတဲ့ရွာပဲမိုးရီတောင်ကသူ့အမဲကျက်စားရဒေသဖြစ်ကသူ့ကိုခေါ်ဆောင်ရင်ကျွန်ုပ်တို့အတွက်အဆင်ပြေစရာရှိထိုအကြောင်းကိုကျွန်ုပ်ကမှုန်တိုင်းမင်းနေကိုဖွင့်ရမှာတိုင်ပင်လိုက်သည်ဒါဆိုရင်ပိုကောင်းတော်မကူတပီလုံးမဆိုရင်ခေါ်တာခေါ်ခဲ့ပါသူ့အတွက်မနစ်နာရအောင်ကျုပ်ငွေကြေးပေးပါမယ်ဒီစကားကိုသူ့ရှိမှမပြောပါနဲ့ကိုမင်းနေကျုပ်တွေ့ဘူးတဲ့အထဲမှာရှာရှာပပလူတယောက်ပါသူဟာငွေကြေးကိုမမော်တဲ့လူမဟုတ်ဘူးမုတ်ဆိုးအလုပ်ကိုဝါသနာပါလုံးလို့လုပ်နေတဲ့လူပဲကျွန်ုပ်တို့စမ်းမောင်းဝင်ရွာကလေးစီကိုရောက်ပေါ်သည်ကျွန်ုပ်မိတ်ဆွေဥထော်လန်ကရွာပြင်နဲ့ရာလက်ရက်ရှိသည်ကျွန်ုပ်ကိုတွေ့တော့ကဝန်သာအားရနှုတ်ဆက်သည်လက်ထဲကပေါက်တူကိုချကကျွန်ုပ်တို့ကိုသူ့ရာထဲပေါ်ဝင်အက်ခံသည်ပြောဥထော်လန်ဟာကိုတို့ပြီလာပြို့သူ့ဇနီးမှာဒေါ်ဆိုင်မြဖြစ်ကထိုရာထဲတွင်တားတော့သမီးကမရှိပဲလင်မြနှုတ်တဲ့သာအေးလူလူနေထိုင်နေရှိသည်ကျုပ်သက်80တဲ့ရောက်ခဲ့ပြီကိုတို့ပြီကျုပ်မိမကလည်းဒီအကုတ္တအလုပ်တွေကိုမလုပ်စေချင်ဘူးမုတ်ဆူအလုပ်ကိုကျုပ်စွန့်လွှတ်ခဲ့တာကြားပါပြီဗျာရာလုပ်ငန်းမအေးလူလူလုပ်နေတော့တယ်ကောင်းပါတယ်ဥထော်လားကျုပ်လည်းခမည်းတက်ရွယ်ကြရင်ဒီလက်ကိုဆက်လုပ်နိုင်မယ်မထင်ဘူးခမည်းက80ဆိုပြီမဲ့တကယ်ကိုတမ်းတမ်းမမပဲဒီလိုနဲ့လိုင်းကိစ္စကိုစကားဆက်မိကြသည်ဒီချားပြူကြီးကိုဒီရွာနဲ့အခြားရွာနီးချုပ်ဆက်ကတောလေတဲ့လူတွေတော်တော်များများမြင်မှုကြတယ်ကိုတို့ပြီဟင်ဒီချားကိုလူတွေဘာမှမြင်ခဲ့တာလဲဒီလူတွေကိုလမ်းမြပြစ်ကျုပ်တို့ခေါ်သွားလို့ဖြစ်မလားဒါတော့မဖြစ်နိုင်ဘူးသူတို့ကဒီချားကိုကြားလို့မမြင်ဘူးတဆေဖြူကြီးလို့တညီတညွတ်တယ်မြင်နေကြတယ်ဒီမိုးထီတောင်အနှံ့မှာပဲကြောက်လဲကြောက်ရွံ့တုန်လှုပ်နေကြတယ်ဒီချားဖြူကြီးဟာမကောင်းဆိုးဝါးရဲ့အတိတ်နှမိတ်လို့လည်းယူဆကြတယ်တော်တဲ့တောင်လဲသွားရင်ဒီချားဖြူကိုမတော်တဆမြင်လိုက်ရတဲ့သူတိုင်းဟာသူ့တော်၎င်းသူ့မိသားစုတော်၎င်းဘေးစွားနေရဲ့ကြောက်ရွံ့တဲ့အုံးပွဲငပြောပွဲတွေနဲ့ကတော့တောင်းမှန်တဲ့လူပဲလွတ်ကြတယ်လို့ပြောကြတယ်။မှုန်တိုင်းမိနေကရေတွန်းလိုက်ပြီးအလကားလူတွေအကြောက်တော့အယူသီးနေကြတာဒီချားပြူကြီးကဘာမှမဟုတ်ဘူးတာမန်ချားကြီးတကောင်ပဲအဲသူကတခြားချားတွေတော့ပို့ပြီးတော့ပါနဲ့ကောက်ကြတယ်အဲ့ဒီချားပြူကိုကြုတ်မကြခင်အသေးသက်ပြမယ်ဗျဒီလူတော်တော်မလွယ်တဲ့သူပဲဆရာလေးပြောတာအမှန်ကောင်းမှန်နိုင်ပါတယ်ကျွန်တော်တို့ယုံကြည်မှုရတော့ဒီကြားဆွတ်ဆွတ်ဖြူနေတာကွာတဘာဝဆန့်ကျင်ဘက်ဖြစ်နေတယ်ဒီတော့တဘာဝလွန်ဆောင်အားတွေရှိနေမယ်ထင်တယ်ပေါ်ပေါ်ဆဆဆသဘောမထားသင့်ဘူးပြီးတော့မိုးရီတောင်ကလည်းဝင်းကဘာလို့အကွေ့ကောက်များတယ်တော်မကြိုင်ရင်အခက်တွေ့နိုင်တယ်ဒီတော့ဆရာလေးတို့နဲ့ကြုတ်လိုက်ခဲ့မယ်ဘလို့ပြောလိုက်တာလဲဥထော်လားခမရမုတ်ဆိုးလုပ်ကိုစွန့်လိုက်ပြီဆိုဆိုင်းတဲ့ကြိုင်ရင်ကချင်တဲ့ဇက်သမားလူပေါ့လေအမဲလိုက်ချင်တဲ့စိတ်ကတိတ်မပြောက်ချင်ဘူးဗျပြီးတော့ခမရကကျုပ်နဲ့အင်မတန်ခင်တဲ့မိတ်ဆွေဆိုတော့ဒီခီးကိုကျုပ်လိုက်မှဖြစ်မယ်ကိုတို့ပြီကျွန်ုပ်ကဥထော်လန်စကားကြောင့်ဝမ်းသာတယ်လို့ဝမ်းနေတယ်လို့အားလာတယ်လို့ဖြစ်မိသည်အဘယ်ကြောင့်ဆိုတော့ကျွန်ုပ်ကခင်မင်းရင်းဆွဲပြီးသူမလုပ်လို့တော့လုပ်ကိုပြဲ၍လုပ်ခဲ့ခြင်းကြောင့်ဖြစ်ပေသည်အော်ဥထော်လန်ဥထော်လန်နာမည်ဆိုးတော့စိတ်ရင်ကောင်းတဲ့သူပဲဥထော်လန်ကစိတ်မြန်သူပြီးသူ့စကားဆုံးပြီးနဲ့နေရနေချိန်တာတော့သူတူမီတနက်ကိုဖြုတ်ပြီးဖြစ်နေတော့သည်တော်စိမ်မြကမိလေးဆန်းဆန်းနဲ့နှုတ်ဆက်စားသည်ကျမကတော့ဒီခီးကိုမသွားစေချင်ဘူးကိုထော်လန်ရှင်ကသွားချင်နေတော့လေဒါလေးတော့ကိုနဲ့မကောဆောင်းနေသွားပါကျုံးနဲ့လက်ဖွဲ့လေးကိုဥထော်လန်ရဲ့ညာဘက်လက်ကောက်ဝတ်တွင်ခြိနှောင်ပြလိုက်သည်ရှင်ပြန်လာမရက်ကိုကျမမျှော်နေမယ်ကိုထော်လန်အေးပါကွာကဲဒါဖြစ်ရင်လည်းသွားကြရအောင်မှုန်လဲမိနေကဆောလိုက်သည်ကျွန်ုပ်တို့ထွက်လာပြီးအတော်အဝေးစီတီငေးကြည့်နေသည်ဒေါ်မြဆိုင်ဤပုံရိပ်ကကျွန်ုပ်မျက်လုံးထဲကမထွက်တော့ထိုရွာမှာကျွန်ုပ်တို့ခတ်တော်တော်ရှောက်လန်းလာခဲ့တော်လဲမိုးထီတောင်ကအမြင်သာနီးတော်လဲခရီးဝဲသည့်တောင်ကိုခေါ်ဆူရမည်ညနေတောင်ဆွဲနေကွယ်မှပဲထိုတောင်ဤတောင်ချီကိုရောက်တော်သည်ဒီညတော့ကျုပ်တို့ဒီတောင်ချီမှာပဲနားကြမယ်မနှက်ကြမှာပဲတောင်ပေါ်တက်ကြတာပေါ့ဥထောင်းလန်ပြောသည့်စကားကိုကိုမင်းနေကိုယ်တိုင်ပဲကန့်ကွက်ခြင်းမရှိပဲတောင်ချီစမ်းကြောင်းလေးတစ်ခုအနီးတွင်စခန်းချနိုင်ရင်ပြင်ဆင်ကြတော်သည်ထုံးစံတိုင်းပင်ဟင်းလျာပြင်ရန်တန်ခဲတယောက်ထွက်ကွာသွားပြီး
သူကအတော်ကြီးတော့ဖွင့်ကြည့်တကောင်ကိုရလာသည်ကိုမိုးသည်နဲ့ပိုက်ကလေးကတန်ငယ်ကိုကူညီ၍အရေးဆောက်ခြင်းခောက်တည်ခြင်းအသားတစ်ချို့ကိုကင်၍အသားတစ်ချို့ကိုပြုတ်ခြင်းပြုလုပ်ကြသည်ထုံမဲ့ပြုတ်မဲ့သူ့ဝတီအတိုင်းပဲကိုကျော်မင်းကတော့တပ်ပိန်တပိန်အောင်ပဲအေးအေးလူလူလှဲလောင်းနေသည်မိဘဝေးတွေကွန်မင်းနေသည်လေးတော်ဘူးလေးတစ်ခုကိုဖွင့်ကအထဲမှမိမဘောလက်စွပ်လေးတစ်ခုကိုစူးစိုက်ကကြည့်ရှိနေတော့သည်ထိုလက်စွပ်မှာတလုံးတည်းသောစိမ်မွေ့ကလေးမှာမိအောင်ပြည့်ကွေကဝင်းလက်ကတောက်ပနေတော့သည်ကိုမင်းနေကိုမြင်ရသည်မှာပြင်ပကဘာကြီးနဲ့လုံးဝအဆက်အပြက်ကစိတ်ကူးကပါတဲ့တွင်နှိမ့်မျောခြင်းနဲ့နှိမ့်မျောနေရရှိသည်မိမဘောသောစိမ်လက်စွပ်ကလေးသည်ကိုမင်းနေနဲ့ဘလို့ပတ်သက်နေတာလဲစိတ်ချမ်းလူချမ်းကိုထင်ရသောကိုမင်းနေအသက်နှလုံးထဲတွင်အချစ်ဆိုသောရာသည်ကင်းအောင်နေနိုင်ပါသလားကျွန်ုပ်ကတောက်ရုပ်တုပ်ကဲ့သို့ငြိမ်သက်နေသောကိုမင်းနေကိုကြည့်ကအတွေးပွားနေမိသည်ဥတော်လန်ကသူ၏သူမိတဲ့နတ်ကိုတိုက်ချို့တန့်ချင်လက်ရှိသည်သူပစက်တွင်ခဲထားသောဆေးတံကမိကိုတလူလူလွင့်နေပြီထိုချိန်တွင်ပင်ကျဲလောင်လာသောကြားရင်တန်ကြီးကမြို့ရံကိုဖောက်တွင်ကမိုးရီတောင်စီမှပြန့်လွင့်လာသည်ဝမ်ထိုတန်ကြောင့်အာလုံးရွရွတဲဖြစ်သွားကြသည်ဟိုက်ကျုပ်ကောကောမမိတဲ့ဒါကြားပြုကြီးရဲ့ဟိန်းတံပဲကျွန်ုပ်ကမုတ်ဆိုးပြီးပြီးကြားရင်တအမျိုးမျိုးကိုကြားမှုသည်တော့တော့ဤကြားဤဟိန်းတံကကျေလောင်ပြီနဲ့အများရင်တုံွယ်ကောင်းလာသည်တခါကြားရရင်တသက်မမေ့နိုင်စရာအတန်ကြီးပင်လေကျွန်ုပ်ဘေးနားသို့ဥထော်တံကချင်းကလာကတော်တော်လေးပြောလာသည်မိုးဒီတောင်ကကြားသူကြီးကတော့ကျုပ်တို့ကိုစိန်ခေါ်နေပြီးကိုတို့ပြီကျွန်ုပ်ကတပွဲတလန်အကဲစားမရတော့မီဟုတွေးလိုက်မိတော့သည်နောက်တနေ့ကျွန်ုပ်တို့နတ်စောစောတာကမိုးဒီတောင်ပေါ်ကိုတက်ခဲ့ကြသည်ကျွန်ုပ်ပါဝင်အားလုံးမှာစိတ်အားထက်သန်နေကြသည်ကာယကရှင်ဖြစ်တော့ကိုမင်းနေကစိုးဝယ်မရှိတော့ကြီးရှေ့ဆုံးမှာဦးဆောင်ကသွားနေသည်တသားချတော့အတုထက်သားတော့လူနောက်ကိုဝင်ကျွန်ုပ်တို့မှာမနှဲအမိလိုက်နေရတော့သည်နေ့လယ်စကမ်းချချိန်ရောက်သည့်တိုင်အောင်ကြားပြူကြီးနဲ့ပတ်သက်၍မြည်သည့်သဲလွန်စောက်ကိုမှရှာဖွေမြ။ကြားပြူကြီးအရေးရောင်ကိုမှမမြင်ရကျုပ်တို့လူစုပွဲရှာကြမယ်ကြားပြူကြီးကျုပ်တို့ကိုပြန်ချောင်းမြောင်းနေတာသိကြတယ်ဒါကြောင့်အားလုံးသတိဝိရိယနဲ့လှုပ်ရှားကြပါဦးတော်လန်ကိုမင်းနေနဲ့သူ့တပည့်တန်ခဲကတပတ်ကျွန်ုပ်တပည့်ပိုက်ကလေးနဲ့ကိုမိုးသီးကတစ်ဖွဲနှစ်ဖွဲခွဲလိုက်ပြီကိုကျော်မင်းကသူ့တဘောနဲ့သူလိုက်လာတယ်ဆိုတော့သူ့ဘာသာသူဆုံးပြပါစေကျုပ်စခန်းမှာပဲနေခဲ့မယ်ကျွန်ုပ်တို့တနေကုန်တနေကလိုက်လံရှာဖွေတော့လေကြားပြူကအရေးရောက်ပဲမမြင်ပျောက်ချင်းမလားပျောက်နေသည်တွေ့လို့ကတော့အသေးပဲညမှောင်စပြူမှာကျွန်ုပ်တို့စခန်းနဲ့ပြန်ဆောင်ကြသည်ကျွန်ုပ်တို့မြည်တူကိုမင်းနေတို့ဖွဲသည်လေကျားပြူကြီးကိုခြေအားမခံမိပဲရှိနေပြီ။ညရောက်တော့အခါတွင်မူကျားပြူကြီးဟိန်းတံကိုကြားနေရသည်။ဝမ်ဟိန်းတံမှာတခါတည်းကနီးစပ်လုံးလာရကျွန်ုပ်တို့စကန်းဤတွင်ပင်လက်ပတ်ချောင်းမြောင်းနေသည်ကိုထင်လောက်စရာရှိသည်ဖြင့်ကျွန်ုပ်တို့မှာကောင်းစွာမအိပ်ဆက်ရဲပဲတစ်ချိန်ပင်နှစ်ဦးကြာစီအလှဲ့ကျကင်းဆောင်နေရသည်။ကျားပြူကြီးကပန်းနဲ့လိမ်မာလွန်းလာသည်။နောက်နေများတွင်လည်းကျွန်ုပ်တို့ကိုလက်ပတ်ရှောင်းလင်းကနေသည်ညခါတွင်မူအနီးပတ်ဝန်းကျင်နဲ့လှဲ့ပတ်ကဟိန်ဟောက်ကအတန်ပေးနေပြန်သည်။သုံးရက်ခန့်ကြာသောကျွန်ုပ်တို့လူစုမှစိတ်တက်ကြစွာပြူလာသည်။သူကကိုယ့်ကိုမြင်၍ကိုကသူ့ကိုမမြင်ရခြင်းမှလည်းမခံချင်းမခံသာစရာကောင်းလာတော့သည်။ကျွန်ုပ်တို့ထဲတွင်စိတ်အားတက်ကြွနေသူမှမှုန်လဲမိနစ်တယောက်သာရှိသည်။မိနစ်ကအောင်းလုံးရှိတဲ့သူ့ဘောင်းမီကိုလှန်ကတက်တာချရာတို့ကြည့်ပေါ်တွင်ရွှေရင်းကားသုံးယောက်ကိုရိုက်သွင်းလိုက်ပြန်သည်။ဟွန်းယခုကခြေထုကြီးပေါ်တွင်ရွှေရင်းကားပြားဟာ၆ပြားတိတိရှိသွားပြီဖြစ်သည်။ကြားပြူကြီးကိုတတ်နိုင်တဲ့လူကိုဒီရွှေရင်းကားနေပေးမယ်ခမည်းတော်စူးစမ်းကြ။ရွှေရင်းကားတွေကိုမြင်တော့အခါကိုမိုးသည်စိတ်တက်တက်ကြွလာသည်။ဒီဒင်းကားတွေကကျုပ်တော့ပဲဒီကြားကိုကျုပ်မရရအောင်သတ်မယ်။ခမည်းတော်ကျုပ်သဘောချသွားပြီ။ကဲလာကိုမိုးသည်ခမည်းတော်နဲ့ကျွန်တော်တစ်ခွက်တစ်ဖလားတောက်ကြရအောင်။ကိုမင်းနေကဝီစကီဒီပရင်ကိုဖောက်ကကိုမိုးသီးနဲ့အတူအရက်တော့နေကြသည်ဥထွန်လန်ကတော့ခက်လန်လန်တပ်ပင်အောက်တွင်ပရိစိတ်နေသည်ထုံညဖို့ပထမဆုံးကင်းဆောက်ရန်တောင်းဝန်ကြသူနှစ်ယောက်မှာကျွန်ုပ်နဲ့တန်ခဲဖြစ်နေရမိဘဝေးတဲ့ထိုင်ရင်စကားစမိပြောဆိုနေကြသည်ကိုမင်းနေသည်အရာပေးတွင်တက်လုံးတုံးကိုပြီး၍ထောင်ထားတော့တက်သားချီတုကြီးမှာရွှေနှင်းကားမြတ်မှာဖော်ထားသောမိဘုံမှာမိအောင်ကြောင့်ဝင်းလက်ရွင့်နေသည်အင်းကိုမင်းတင်မုန်းမဆိုလဲမုန်းတော့ပါပဲလေဒီကြမ်းမြူကြီးကြောင့်သူဟာလူကောင်းဘွားကနေဒုက္ခတာဘွားရောက်ခဲ့ရတာကိုသူတကယ်ဆုံးလုံးသွားတာကအဲ့ဒီခြေတော့တစ်ဖက်မဟုတ်ဘူးတို့ပြီးယင်တဲ့ကအသိဉာဏ်လုံးတစ်ခုပဲခမည်းစကားကိုကြုံနားမလဲဘူး
အသိန်းလုံးမရှိရင်လူကဘယ်လိုတော့အသက်ရှင်တော့မှာလဲဟုတ်တယ်သူကတော့ဘွားမှာအသိန်းလုံးမရှိပဲအသက်ရှင်နေလို့ပဲဆိုလိုက်ပြရစီတော့တန်ငယ်ကသူသိတော့သူ့ဆရာအကြောင်းကိုပြောပြသည်မှာဘွဲ့ရတရေမင်းနဲ့မင်းနေသည်ဘွဲ့ရတရေကလေးသူ့ဖြစ်သည်ရုပ်ရည်ချုံမောသဘောကောင်းသည်လူချစ်လူခင်များသည်သူကိုယ်တိုင်းကလည်းဘွားကိုပျော်ရွှင်စွာဖြတ်တန်းတတ်သူဖြစ်သည်သူ့ဘွားကလည်းမပျော်ရွှင်စရာမရှိမိဘများမရှိကြတော့လဲသူတသက်စားမကုန်အောင်အမွေနှစ်ပစ္စည်းများစွာထားခဲ့သည်မိဘတွေကတော့တာဝန်ကြည့်သွားပြီသားသမီးတာဝန်ကြည့်အောင်တော့မှပြီးတော့သူ့မှာစိတ်တူကိုယ်ချစ်တဲ့သူစောမျက်နှာလာဆိုတော့မင်းမလှလေးတူလည်းရှိသည်ချစ်တဲ့မျက်ရဲ့မင်းနဲ့ကအလုံးမရှိတော့တထိသားပြီးပြီးပုံနေသောအချိန်များကိုအပျော်ပါကိစ္စနဲ့နဲ့သာအချိန်ဖြုံးနေရှိသည်ဘီလီယက်ထိုးခြင်းခေါက်တီကစားခြင်းအမဲလိုက်ခြင်းထိုးကိစ္စများနဲ့တူသည်အမဲလိုက်ခြင်းတစ်ခုကိုတော်တော်ပင်ဆွဲဆွဲမြဲမြဲဝါသနာထုတ်သူဖြစ်သည်ထိုကိစ္စကိုစောမျက်နှာကသဘောမကျဒီအမဲလိုက်တဲ့လူကိုစွန့်လိုက်ပါအကိုရေဗုဒ္ဓဘာသာဝင်တယောက်အနေနဲ့သူ့အသက်ကိုအပျော်သဘောနဲ့တတ်တယ်ဆိုတာမသိတော့ပါဘူးကဲမင်းနဲ့တစ်ထပ်ပြီးရင်ဒီလူကိုကိုတသက်လုံးစွန့်လို့မှမယ်လို့ဂရိပေးပါတယ်ထိုစကားကြောင့်စောမျက်နှာဝန်လာသွားသည်တို့တော့တခုတော့ရှိတယ်နောက်ဆုံးအမဲပြတဲ့အနေနဲ့တငယ်ချင်းတွေနဲ့တရက်နှင်းနေခီးထွက်ကျင်တယ်အတန်တန်တားမြစ်တော်လဲမင်းနဲ့ကအတင်းမဲ့တောင်းမှန်နေတဲ့ပြင်နောက်ဆုံးအခေါက်လေစောမျက်နှာနာကခွင့်ပြုလိုက်ရသည်ထိုအခေါက်မှာသူ့အတွက်ကျမငင်းစီသောအခေါက်ဝင်ဖြစ်သည်ဆရာမင်းနဲ့ဒီလူမနက်ကတောထဲမှာကြားပြူကိုတွေ့လာခဲ့တယ်တဲ့ဘာဗျကြားပြူဟုတ်လားဟုတ်တယ်တကူလုံးဆွတ်ဆွတ်ဖြူနေကြားကြည့်ပဲဗျခမားတို့ပြောတယ်ကြားပြူဆိုတော့တကယ်ရှိသလားတကယ်ရှိတာပေါ့ဆရာမင်းနဲ့ဒီနားတော့ရောကလူတွေမကြားခဏတွေ့နေကြတာပဲတချို့ကတော့သက်စိကြားလို့မထင်ကြဘူးကြားတစီလို့ပဲထင်ကြတယ်ကြားတစီဆိုတော့ကအတိတ်ပဲမရှိဘူးခမားတို့ပြောတဲ့ဒီကြားသာတကယ်ရှိတယ်ဆိုရင်ဒီကြားကိုကြောက်ကူတိုင်းလိုက်ပြင်မယ်ကြောက်ရဲ့မုတ်ဆိုးဘဝမှာကြားပြူကိုတခါမှမပစ်ခဲ့ဘူးဘူးတခြားမုတ်ဆိုးတွေလည်းပစ်ဖို့ကြမှာမဟုတ်ဘူးကြောက်ရဲ့မုတ်ဆိုးဘဝနောက်ဆုံးအချိန်မှာထူကြတဲ့အမှတ်ရစာတစ်ခုအနေနဲ့ဒီကြားကိုပစ်ချင်တယ်ဒီကြားပြူရဲ့ရေကုန်ကိုကြောက်ချစ်သူအတွက်ချစ်သက်လက်ဆောင်ဖြစ်အနှွေးတွေချုပ်ပေးချင်တယ်ခမားတို့ကြားပြူရှိတဲ့နေရာကိုသာလိုက်ပြထိုင်နေဆုံးွေကြုတ်ပြီးမယ်မိနေစီထုံနှင်းကဆာ၍ကြားပြူနောက်ကိုတဲတဲမဲမဲလိုက်တော်သည်ကြားပြူကြီးနဲ့သူတစ်ချိန်တွေ့ဆုံလိုက်ရသောအခါကြားပြူကြီးကိုသူပြက်ကပိုင်ဆိုင်လို့သောစိတ်တသည်ရင်ထဲတွင်ထိမ့်သိမ်းမြအောင်ဖြစ်ပေါ်နေသည်ဟာကြားပြူဤစိတ်တမှာကျွန်ုပ်တို့မုတ်ဆိုးတိုင်းတွင်ရှိသောစိတ်တမျိုးပင်ဖြစ်သည်ထူးထူးချင်းချင်းသူများမရနိုင်သောတောင်းအောင်မျိုးကိုပြက်ခတ်ခွင့်ရဖို့ဆိုသည်မှာမုတ်ဆိုးတို့အတွက်ကြုံလုံးကြုံခဲ့အခွင့်အရေးတစ်ခုပင်ဖြစ်သည်ကြာပြူကြီးကပန်းနဲ့လိန်မာလှရာပြက်ခွက်ခွက်မတအောင်လုံဖြစ်တော်သည်မင်းလောက်တော့တနာတယ်မင်းနည်းတညာသူတို့စခန်းချသောနေရာကိုကြာပြူကြီးကဝင်းရောက်တက်ခါရာစခန်းတစ်ခုလုံးရေးရုံတသက်ဖြစ်ကုန်တော်သည်ဝေါင်းသူနိုးလာတော့လဲနောက်ကျသွားလိမ့်ပြီစခန်းမှာညောက်ဆောက်လူကိုကိုက်တက်ရုံမကကြံလူမြောက်ကိုလည်းဒဏ်ရာရစီတော်သည်အဆုံးတွင်မင်းနည်းခြေနောက်တစ်ဖက်ကိုမင်းကိုက်ခဲကခြိသွားတော်သည်သူတို့ဘက်တန်ခဲကမီးစွမ်းနေသောထင်းချောင်းများပဲပြက်ခတ်သည်လှုပ်ချထားခဲ့ခြင်းဖြစ်သည်မဖြစ်ဘူးလစ်မသူ၏မုတ်ဆိုးတက်တံတွင်ရှက်ဖွယ်လေးလေးရှုံနေမှုနှင့်ကြုံရခြင်းပဲဖြစ်သည်သိကြသေးတာပေါ့ကြားဖြူရဲ့သူ့ချစ်တော်တစ်ဖက်ကိုဖျက်ပြစ်လိုက်ရသည်သူ့ချစ်သူကလည်းသူ့ကိုစွန့်ငါသွားခဲ့သည်သူ့ဘဝ၏အိမ်မက်များအလုံးပြိုကွဲသွားခဲ့ရသည်သူသည်အရက်ကိုသာအဖို့ပြုနေရတော်သည်အပြောင်းအဆိုးအပြုတ်မှုလည်းကျန်းလန်းလာသည်ကဲကွာသူ့ကျမ်းမာရေးပြန်လဲကောင်းမွန်လာသည်နော်သူကြားပြူကိုတိုင်ရန်ဒုတိယအကြိမ်ခီးထွက်ခဲ့ပြန်သည်အဲ့ဒီဒုတိယအကြိမ်မှာလဲမအောင်မြင်ပြန်ဘူးတို့ပြီသူတစ်ပည့်တယောက်နဲ့ရဲဘော်တယောက်ပေဆုံးပြီးတော့သူ့ငယ်ချင်းဇော်မင်းဆိုတော့ကလည်းပျောက်ချင်းမလားပျောက်သွားတော့တယ်အခုဒီအကြိမ်သူထွက်လာတာကတော့တတိယအကြိမ်လို့ပဲဆိုပါတော့မင်းနဲ့တပည့်တစ်ကကျွန်ုပ်အားကင်းတူဆောင်ရင်သူ့ဆရာကြောင့်ဖောက်ပြန်ချတော်ပြီနောက်တစ်နေ့တွင်လဲထုံးစံအတိုင်းကျွန်ုပ်တို့လူစုကွဲကောင်တော်တဲ့ဝင်ခဲ့ကြပြန်သည်ကျွန်ုပ်တို့အဖွဲ့တွင်ကျွန်ုပ်ကိုမိုးသည်ကျွန်ုပ်တို့ဘက်ဘိုက်ကလေးတို့သုံးဦးပါဝင်သည်ကိုမိုးသည်ကရခိုင်နှင်းများကလည်းမတူပဲလွန်စွာစိတ်အတက်ကြွနေပုံရသည်ထို့သောတက်ကြွနေခြင်းမှာကိုမင်းနေခြေတူးမှာရွှေရင်းက၆ပြားကြောက်ထင်ရဖွယ်ရှိသည်အင်းလောဘလောဘကျွန်ုပ်တို့ကငွေကြီးကြောင့်လိုက်ရရသည်ဆိုသောချက်ကိုမင်းလျော့ကထူးထူးခြားခြားတရဝါတကောင်ကိုအခွင့်အရေးနဲ့ပြစ်ခတ်ခြင်းသောမုတ်ဆိုးစိတ်လွှမ်းမိုးနေကြဝန်ခံရပင်မည်ကံအလိုကြောင့်ကျွန်တော်တို့ဒီကြားချီရံများကိုစတင်တွေ့လိုက်ရသည်ကြားပြူကကြားပြင်လို့ခေါ်ကြတယ်ကြားပြူရှိတဲ့တောထဲမှာတခြားကြားတွေမနေဘူးလို့လည်းပြောတယ်ဒီတော့
ဒီခြေရာကြားပြူကြီးရဲ့ခြေရာကလွဲလို့အခြားမဖြစ်နိုင်ဘူးဒီခြေရာကကျွန်ုပ်တွေ့ဘူးတဲ့ခြေရာတွေထဲမှာတော့အကြီးဆုံးပဲဒီတော့ဒီကြားကအကြီးခြေရာကြီးသလိုအင်မတန်ကြီးတဲ့ကြားဖြစ်ရမယ်နှာဖျားကလည်းအမီတီတိုင်ရင်73တောင်တည်းရော့မှာမဟုတ်ဘူးဤကကျွန်ုပ်ဤတသက်တာမဟုတ်ဆိုးတွေ့ကြုံမှာထွက်ပေါ်လာသောဆုံးမြတ်ချက်ပင်ဖြစ်ရာမှားရစရာမရှိခြင်းမင်းနဲ့ပါမလာတာနဲ့ဆရာလုပ်ပြီးဆက်တော့ကြားတွေက73တောင်ကျော်ရင်လူရောဖန်ဆင်းနိုင်တယ်ဆိုဒါမှမဟုတ်အဲ့ဒီကြားတွေကိုနှက်တွေကအပိုင်စားယူလိုက်လို့နှက်ကြားတွေဖြစ်သွားတယ်ကျွန်တော်တို့ဒီလိုကြားမျိုးကိုပြစ်လို့ကောင်းပါဦးမလားဒါကတော့တိတ်တဘာဝမကြပါဘူးဘိုက်ကလေးရယ်ပါဆက်ပြောစကားတွေပါငါကိုယ်တိုင်နဲ့လူအောင်ဖန်ဆင်းနိုင်နေဆိုတော့ကြားကိုမတွေ့ဘူးသေးပါဘူးတကယ်တော့လူဟာလူတရိတ်ဆန်ဟာတရိတ်ဆန်ပါပဲကျုပ်ကတော့ဘာကြဖြစ်ပြီးပြစ်မှာပဲဗျာကိုမင်းနဲ့ပြေးမယ်ဆိုတော့ရွှေရင်းကားတွေကကျုပ်တော့ပဲဖြစ်ရမယ်တခုတော့ကျုပ်သတိပေးမယ်ကိုမိုးကြီးကြားဆိုတော့တော်ဝါတော်ထဲမှာတော့ဘယင်တစုပဲသူကိုလက်နဲ့ကြီးနဲ့ပြင်မှာစိတ်ချရတာခမရဲ့ဒူးလေးကသူ့တော့မဖြစ်စတော့လက်နဲ့ဖြစ်နေတယ်ဒါကတော့ခမကျုပ်ကိုအထင်သေးတာပဲကြီးအနည်းရှိတစ်ပင်ပေါ်မှာတည့်ရွတ်တည့်ရွတ်ကြိုကြလာသည်ကိုလေထဲမှာပဲထုတ်ကျင်ပေါက်ထွက်သွားအောင်မိုးတိကပြစ်ခတ်ပြလိုက်သည်ဟိုက်ကျုပ်ရဲ့ဒူးလေးမှာတုံးတဲ့အစိတ်ကလည်းအင်မတန်ပြင်းတဲ့တဆွိတ်ကုံဆိုတဲ့အစိတ်ပဲနည်းနည်းကလေးချစ်မိုံနဲ့ဒီကြအသက်မရှင်နိုင်ပါဘူးတဆွိတ်တော်မှမခုန်နိုင်တော့ဘူးပြေးပြီခြေရကလိုက်ရင်ပဲတနည်းရယ်ကြားချီရများကပြုတ်ခြင်းမလားပြုတ်သွားသည်ထုံနေရမှာပြုတ်သွားသည်မှာမြေမာဖြစ်သည်ဖြင့်ခြေရထင်မှန်ခဲ့ခြင်းဖြစ်သည်ထိုးချိန်မှာနေမိုးတက်ပြီးဖြစ်သည်ဖြင့်ကျွန်ုပ်နဲ့ဘက်ကလေးမှာမော်လဲမော်ဆာလဲဆာလဲဆာကဲကိုမိုဒီကျုပ်တို့စခန်းနဲ့တော်တော်ဝေးနေပြီပြန်ပြီးတော့အားယူရင်စားကြရအောင်ပြီးမှကိုမင်းနေတို့ပါခေါ်ပြီးတော့ဆက်လိုက်ကြတာပေါ့ခမရကကိုမုံစိတ်မှာလာဆွဲနေတဲ့ပြားကိုဘလို့မောင်းထုတ်နေတာလဲမင်းနဲ့ကိုရိုးလူစုကအခုချိန်ထိဒီကြားကိုခြေရခံမမိသေးဘူးကျုပ်တို့ကံကောင်းလို့ဒီကြားကိုခြေရခံနိုင်တာအရှိန်တက်နေပြီကိုမိုးတိကလောဘဆိုတက်နေလေပြီဒီတော့ကြားကိုတက်နိုင်ရင်ကျုပ်တို့၃ယောက်ရွှေရင်းက၆ပြားခွဲယူကြတာပေါ့ဘိုက်ကလေးကမတက်နိုင်တော့တဲ့ပြင်တပင်းရိတ်တွေချစ်ပြက်လက်ပြီးထိုင်ချလိုက်ပြီကျွန်တော်ကတော့အခုချိန်မှာရွှေရင်းကတပြားတည်းထမင်းတလုတ်ကိုပုံမှတ်မော်တယ်ကျွန်ုပ်လည်းဘိုက်ကလေးနဲ့တူရောတယ်လေတော့ဒီအေးဗျာခဏလေးတော့နားပြစီရောကြားချီရကဒီနားလေးတွေပျောက်သွားတာဗျကျုပ်ဆက်ဆက်လိုက်အောင်မယ်ပြီးတော့မှခမရတို့လိုက်ခဲ့ကြဟဲ့လူနေပါဦးကျွန်ုပ်တားတော့လည်းမရတော့ကြီးလောဘစိတ်ဝင်နေတော့ကိုမိုးဒီကြီးဒူးလေးကိုအသိမြင်ကဂိုင်းတော်လေးကိုဝင်သွားတော့သည်ဤဒီကကိုမိုးဒီကိုအသက်ရှင်နဲ့နောက်ဆုံးမြင်လိုက်ရသည်ဖြစ်ကြောင်းထိုကာကကျွန်ုပ်မတွေးမိခဲ့တွေးမိပြီဆိုပါကတရော်ရဲသားဖြစ်တဲ့ပြင်တေတူရှင်မကွာကျွန်ုပ်လည်းသူနဲ့တူလိုက်ပါသွားမိပြီတော်တော်လောဘကြီးတဲ့လူကြားမြူကြီးကိုသူ့ပဲတတ်မယ်ရွှေရင်းက၆ပြန်လို့သူယူမယ်လို့ကြံပြီးတော့ထွက်သွားတာဗျဘိုက်ကလေးစကားဆုံးပြီနဲ့ကိုမိုးသီးထွက်သွားရကိုင်းတော့စီမှာကြောက်မဖို့ရကြားဟင်းတန်ကြီးကိုကြောက်လိုက်ရသည်ဝေါဟိုက်ကျွန်ုပ်နောက်နေမနေတော့ပဲတနက်ကိုဆွဲကအတန်ကြားရစီကိုပြေးထွက်လေရကျွန်ုပ်နောက်မှဘိုက်ကလေးကလည်းထက်ချက်မကွာလိုက်လာသည်ကျွန်ုပ်တို့ကအလာကောင်းမိမဲ့အခါနှောင်းခဲ့ပြီဖုန်နေရတွင်ကိုမိုးသီးကြကြံရိတ်ခဲဟန်တူတော့ဒူးလေးနဲ့ကိုမထွန်းတူတော့တွဲကောက်များကိုတွေ့ရသည်ဒူးလေးမပြစ်ခတ်ရသည်သူကိုထောက်၍ကြားပြူကြည့်သည်ကိုမိုးသီးတက်ခြေတလဥသွားနေပြီဟာဟင်ထုံနေသည်ကကျွန်ုပ်တို့အဖို့ကြေကဲဝမ်းနေရသောနေ့တစ်နေ့ဖြစ်လေသည်ကိုမိုးသီးနဲ့ကျွန်ုပ်ကတရားရဲသားဖြစ်သည်ဖြင့်ပုံမစိတ်ထိခဲ့မိသည်သူနဲ့တူတဘာနဲ့လိုက်မတော်မိခြင်းအတွက်ကိုယ့်ကိုအပြစ်တင်နေမိတော့လဲနောက်ကျခဲ့လေပြီစိတ်မကောင်းဘူးဘက်ကလေးသူသည်ကလေးတွေရှင်ပြုဖို့အတွက်သူမိခင်ဦးကြီးဆန္ဒပြေဝဖို့အတွက်ဤခီးကိုလိုက်ခဲ့ခြင်းဖြစ်လေရအခုတော့ကားလေးတွေကိုရှင်လောင်းဝင်နေပဲသူမြင်ခွင့်မသာသောဘဝနဲ့တိုးခဲ့ရလေပြီအဆိုးဆုံးမှကြားဆွဲသည်ဖြင့်သူ့လောင်းကိုထုံနှံစင်လာရပြီးမြုံနဲ့တကြုံခွင့်မရခဲ့ခြင်းဖြစ်သည်အဖြစ်ဆိုးလာကြည်လားကိုမိုးသီးရဲ့ကိုမင်းနဲ့လက်ထဲမှာတော့ကိုမိုးသီးတည်ဆုံရနေရာမှာရခဲ့သောကြားပြူကြီးအမွှေးတချို့ရှိနေသည်သူအသက်ဆုံးလူဆဲဆဲအခြေအနေတွင်ကိုမိုးသီးကကြားပြူအမွှေးတချို့ကိုဆွဲနှုတ်ကတင်းလုံစားပေးခဲ့ရသူသည်တွေးကြသေးတာပေါ့ကြားပြူရဲ့ကိုမင်းနဲ့ကလူတယောက်လုံးတည်ဆုံရသည့်ကိစ္စကိုပင်ဂရုမထားနိုင်တော့အောင်ကြားပြူကိုတင်းလုံစားရသည့်အတွက်စိတ်အားတက်ကြွနေသည်တပွဲတလန်းတော့တွေးကြပြီးပေါ့ကြားပြူရဲ့မနှက်စောစောကျုပ်လူတွေဒီကြားပြူနောက်ကိုတစုတစည်းနဲ့လိုက်ကြမယ်ကြာပြူကတော့ကျုပ်တို့ကိုစိန်ခေါ်နေကြပြီ။ညကင်းကိုသတိထားဆောက်ကြ။မိဘုံကလည်းမိမပြအောင်ဖို့တာ။ဒီကြာပြူကတိတ်ညံများတယ်။
ညဘက်မှာကျုပ်တို့စခန်းကိုဝင်ဆွဲလို့ကျုပ်ခံခဲ့ရပြီးပြီ။ကျွန်ုပ်ကကင်းလှဲ့မရသေးတဲ့ပြင်စောစောအိပ်ရာဝင်ခဲ့သည်။ညလေအရောက်မှာကျွန်ုပ်ကိုဘိုက်ကလေးကနှိုးသည်။ဆက်တော့ထတော့ကျွန်ုပ်တို့နဲ့အတူဥထွန်လန်လိုက်လာခဲ့တော့လေကျွန်ုပ်တို့မှာအေးလူလူစကားပြောခွင့်မကြုံခဲ့သေး။ဘလို့လဲဖိုးကြီးအဖွားကြီးကိုလွမ်းနေပြီလား။ကျွန်ုပ်တို့တူညခင်ကြသူမှာကျွန်ုပ်မိတ်ဆွေကြီးဥထွန်လန်မင်ဖြစ်သည်။ကျေတွေတိတ်ကျွေနေတဲ့တွေ့ရတယ်နမိတ်မကောင်းဘူးဘာလဲဖိုးကြီးအသက်ကြီးမှတေးမှကြောက်နေသလားမကြောက်ပါဘူးကိုတို့ပြီကြောက်ဟာမဟုတ်ဆိုဒီတော့ဘဝတစ်လျှောက်လို့မုတ်ဆိုးလို့နေထိုင်ခဲ့တယ်တင်ရင်လည်းမုတ်ဆိုးတယောက်လိုပဲတည်ခြင်းပါတယ်မင်္ဂလာမရှိတဲ့စကားတွေပြောနေပါနဲ့ဗျာခမ ्या ကိုခမ ्या မိမကြီးလက်ထဲကကြောက်ခေါ်လာတာဒီတော့ကြောက်ကိုယ်တိုင်ပြန်အပ်ရမယ်လူတွေရဲ့ကညမကဒီလိုကြိုးပြောနိုင်တာမျိုးမဟုတ်ဘူးကိုတို့ပြီအခုကိုမိုးသီးကိုပဲကြည့်ပေါ့ဥထော်လန်ကတူခါနဲ့ချီနောင်ထားတဲ့အဝတ်အရှိကလေးတစ်ခုကိုဖြုတ်ကအထဲမှကြက်ယူများကိုမိဘုံမရှိသဲပြင်းမကိုကျဲချလိုက်သည်ကြက်ယူကလေးများကဖျော်ပေးပြန့်ကျဲတော်သည်ဥထော်လန်ကသူတို့ဒလိယူရကြက်ယူပေးတဲ့ကိုချီရှုနေခြင်းဖြစ်သည်ဘာတို့လဲဥထော်လန်ကြုတ်တွေ့တာကတော့သွေးတွေနဲ့ဝိညာဉ်တွေပဲထိုစကားကြောင့်ကျွန်ုပ်မှထိတ်လန့်သွားသည်အခုချိန်ကစားပြီးတည်ခြင်းတရားတွေကမရက်တန့်တော့ဘူးဒီထဲမှကြုတ်ရောပါလားဥထော်လန်ဝိညာဉ်တွေကိုကြုတ်တက်တက်ကိုကွယ်မမြင်ရဘူးခမည်းရောကြုတ်ရောဘသူမဆိုးဖြစ်နိုင်ရဲ့မိဘုံမှာမိအောင်ဟန့်နေတာကြောင့်ဥထွန်လာမျက်နှာမှာနေရင်းနေကသူ့မျက်လုံးတွေကတလက်လက်တောက်ပြောင်နေသည်ကျွန်ုပ်အတိလို့ဆိုမိကုန်းကိုမေးလိုက်သည်ကြားပြူကြီးရောသိမှလားနောက်ဆုံးမှသိမယ်ဒါပေမဲ့ကြားပြူကြီးသိမဲ့ရက်ကဒီရက်မှမဟုတ်ဘူးအရှိစုစုမှရှိတဲ့အင်မတန်နဲ့တဲ့ကြောက်ကြီးထဲမှာပဲအဲ့ဒီမှာအမုန်းတရားတွေရန်ညှိုးတဲ့ကလဲစားချိန်မှုတွေကိုအလုံးအဆုံးသတ်သွားနိုင်မယ်အဲ့ဒီနေရာကဒီနေရာနဲ့အတော်ဝေးတာအင်မတန်ဝေးတယ်ကျွန်ုပ်ရင်မောသွားသည်ဤတိုင်းသာဆိုရင်ကျွန်ုပ်တို့ဒီတတော်နဲ့ရွာပြန်ရောက်အောင်မဟုတ်ချေဤခီးကိုငွေလို့ရလိုက်လာခဲ့ခြင်းမှာမှား၍လေပြီလောက်တန်မြောက်ဝင်ပြီကြားပြူကြီးကိုကျုပ်တက်နိုင်ပါမလားကျွန်ုပ်မေးလိုက်မိခြင်းမှာကျွန်ုပ်ဤမျက်လုံးထဲတွင်ကိုမင်းနေရွှေတကား6ရွှေတင်းကား6ပြားကိုမြင်အောင်လေးဖြစ်သည်ခမည်းမတက်နိုင်ဘူးကြားပြူကြီးကိုတက်နိုင်မဲ့လူဟာခေါင်းနှလုံးရှိတဲ့လူပဲမဖြစ်နိုင်တာပဲဘသူကခေါင်းနှလုံးရှိမှလည်းဗျမသိဘူးကျုပ်စိတ်ထဲမှာငင်ကိုပြောတာပဲကျွန်ုပ်မှခေါင်းချောက်ရေးသွားသည်နောက်ပိုင်းတွင်အတော်မေရှုပ်တွေ့သောကိစ္စများနဲ့ရင်ဆိုင်ရအောင်မျိုးတွေကရင်မောရွေလဲသွားသည်ဒီနောက်ကျွန်ုပ်တို့ဒီစကားမပြောနိုင်ကြတော့ပဲအတွေးကိုစီပြေငြိမ်သက်နေကြတော့သည်တောအလုံးမှာထူးခြားစွာတိတ်ဆိတ်ငြိမ်သက်နေသည်ခါတိုင်းကြားနေကြကြားပြူကြီးဟင်းဟောက်ပံကိုပဲမကြရသို့တော့မိဘုံဝေးတဲ့ထိုင်နေရတော့ကျွန်ုပ်မှာတစုံတစ်ယောက်ကချောင်းမြောင်းကြည့်ကခံနေရသလိုမလုံမလဲခံစားနေရသည်အကယ်၍ဤတော်ဤတော်တို့နဲ့ကျွန်ုပ်တို့ကိုချောင်းမြောင်းကြည့်ရှုနေသူရှိနေသူဆိုရင်အခြားသူမဖြစ်ပဲကြားမှုကြီးမင်းဖြစ်လိမ့်မည်ညီလေးတွေဥထော်လန်ကနောက်ပိုင်းကင်းလဲကြပြီးကြော်မင်းနဲ့တန်ခဲကိုနှုတ်လိုက်ပြီးဟဲ့လူထတော့သူတို့ကိုသတိဝိရိယနဲ့စောင့်ကြည့်ရဲ့နှုတ်စော်ကကျွန်ုပ်လည်းအဲ့ရဝင်ခဲ့သည်သို့တော့ကောင်းသောအိပ်စက်မရပဲဥထော်လန်၏စကားများကိုသာနားရဲတဝက်လက်လက်ကြားရောင်နေသည်အာယုံတက်မိကလေးပြောလို့ချိန်တွင်စူးစူးညံ့ညံ့တန်များကြောင့်လန့်လူလာသည်အာလုံးကပဲကျွန်ုပ်တို့နဲ့မလှမ်းမကန့်လို့ရှိနေသောကြောက်ဆောင်ငယ်တစ်ခုစီကိုအာယုံဆိုင်ကကြည့်ရှုနေကြသည်နေထွက်ပြူမလာသည်အမောင်တို့ကကွဲနေလေပြီနေရှိပြီနမိတ်ဖြစ်သောအလင်းမြူနုနုကလောကဒခွင်တစ်ခုလုံးပေါ်ကိုဖုံးအောင်ကဖျားကြနေသည်ထို့ကြောင့်ကြောက်ဆောင်ထိပ်ပေါ်မှာအရရာကိုထင်ထင်ရှားရှားပြပြသသာမြင်နေရတော့သည်ထိုရာကကြီးမားလာသောကြားပြူကြီးမင်ဖြစ်သည်နက်နက်စောစောကင်းဆောင်နေသောတန်ခဲကစတင်မြင်ရမှာစခန်းတစ်ခုလုံးရုပ်တွေတဲ့နိုးလာကြခြင်းဖြစ်သည်ကြားပြူကြီးကကျွန်ုပ်တို့အုပ်စုကိုဂရုစိုက်ရမတူလှည့်ရပင်မကြည့်တစ်ချက်ကျဲလောင်းသောဟဲဟောက်ကပြန်လှည့်ထွက်သွားတော့သည်ဝမ်ကြားပြူကြီးမြင်ကွင်းမှပြောက်ွယ်သွားသည်နှင့်စတင်လှုပ်ရှားလိုက်သူကမှုန်တိုင်းမင်းနေဖြစ်သည်သူကတနက်ကိုဆွဲကတောတက်ကိုပြင်ဝင်တော့သည်သူ့နောက်ကဥထော်လန်းတဲ့တန်ခဲကပြေးလိုက်သည်ကျွန်ုပ်လည်းမနေတာတော့ပဲပြေးလိုက်ရတော့ပြီကျွန်ုပ်တို့အားလုံးမှာကြားပြူကြီးကိုမြင်တွေ့ခဲ့ရကြောက်ဆောင်စီကိုဆေးရှင်းနောက်ဆက်ရောက်ရှိသွားကြသည်ပါနာနာတော့ကြားပြူကြီးကိုကအရင်ရောက်မယ်မတွေ့ရတော့ကြီးဒီကြားပြူဘယ်ရောက်သွားမှလဲကျွန်ုပ်တို့မှာလူစုနှစ်စုခွဲလိုက်ကြသည်ကျွန်ုပ်နဲ့ဥထော်လန်ကတစ်ဖွဲ့မှုန်တိုင်းမင်းနဲ့သူ့တို့ရဲ့တန်ခဲကတစ်ဖွဲ့ဖြစ်သည်ရှေ့မှာချောက်ကမာကြီးခန့်နေတယ်သူ့ကိုတုတ်တုတ်အဖွဲ့နှစ်ဖွဲ့ကြောင်ပိတ်ဖမ်းကြမယ်သူ့ကိုဒီဘက်ကထွက်လာမပေးဘူးအဲဆိုရင်ကျုပ်တို့လေးယောက်တယောက်စီခွဲပြီးဖြန့်လိုက်တာပိုကောင်းမယ်ဥထော်လန်စကားတိုင်းကျုပ်တို့တယောက်စီခွဲလိုက်ကြသည်မျက်နှာချင်းဆိုင်ကြောက်ရွံ့ကြီးကြတွင်တောအုပ်တစ်ခုရှိနေသည်ချုံမုတ်များနဲ့လူခါမကသောမြစ်ပင်ရှင်များလည်းထူထပ်စွာပေါက်ရုံနေလျာကြားတကောင်ခေါင်းညံတော့
အမတန်တင့်လောက်သောအနေအထားဖြစ်သည်တတိထာမှာကျွန်ုပ်တို့ရှောက်သွားနေစဉ်တွင်ကြားပြူကြည့်သည်ညီသည့်နေရာမှာမဆိုရုတ်တရက်ထွက်ပေါ်လာကကျွန်ုပ်တို့ကိုအနေရပေးနိုင်သောအနေအထားဖြစ်သည်အသေးရလိုက်တာနော်ဤလိုနေရာမျိုးတွင်ကျွန်ုပ်၏ရောက်ပါဘိုက်ကလေးပါမလာသည့်အတွက်တနည်းတစ်ပုံစိတ်ချမ်းသာရရခဲ့သည်နို့မို့ဆိုပါနဲ့ကျွန်ုပ်ကိုယ်တိုင်အသက်နဲ့ရင်းရခိုင်သူကိုကူညီခဲ့တဲ့နိုင်ရန်အခွင့်အရေးနည်းပါးလာပေမည်ဖြစ်သည်အသက်မရှူလောက်အောင်ပင်တထိုက်တိတ်နဲ့လှမ်းလာနေခိုင်အနည်းရှိမြတ်တော်ထဲမှာငှက်တကောင်ထပြန်လိုက်သည်ဖြင့်ကျွန်ုပ်မှာအလန့်တရာဖြစ်သွားသည်ဟိုက်ကျန်လူများ၏အာယုံကလည်းမြေဝင်ငှက်စီကိုရရှိသွားတယ်လို့သည်ဟင်ဟာထိုခိုက်မှာပင်မျက်ရှိတော်တဲ့ဝဲဝတ်နေသောကြာပြူကြီးကဝုန်းနဲ့ခုန်ထွက်လိုက်သည်သူနဲ့အနည်းဆုံးဖြစ်သောတန်ခဲပေါ်ကိုခေါင်းလိုက်ကအနည်းဆုံးမင်းနေစီကိုပြေးလာသွားသည်ဝေါင်းမင်းနေကကြာပြူကြီးကိုပြင်ရန်တနတ်ကိုမြှောက်လိုက်သည်သို့တော်ကြာပြူကြီးကသူ့နီးကိုရောက်လာကလက်ပြပုတ်လိုက်ရန်အချိန်ဖြစ်သူသူတနတ်ဒီထပ်ပိုင်းချိုးသွားရုံမှာကမင်းနေမှာနောက်ကိုလွင့်စင်လေးကြတော့လို့ဖေးပြီးတော့ပြီးသည်နဲ့ကြာပြူကြီးသည်ကြောက်သားနေရန်စီကိုပြေးလွှတ်တော့သည်ကြောက်သားနေရန်ကမကြာခဏကျင်းလဲစွာရှင်းတတ်နေသောနေရာဖြစ်ပုံရသည်တာမန်ကြားတော့အောင်နေပြီမိသည်နီးနေမှာကြော်လောနိုင်မည်မှုယူဆထားသောမြင့်မာလာသောကြောက်နေရန်မှာကြာပြူကြီးအဖို့သုံးစင်းမြတ်ကြော်လောခုံတဲ့ယုံနဲ့ပျောက်ကွယ်သွားသောကြောင့်ဖြစ်သည်မြန်မာကြီးလားရုပ်ရည်ကြောင်ငင်းနေရမှာသတိရကကျွန်ုပ်ပြစ်ခတ်လိုက်တော့လေလက်များတုံ၍လွှဲချော်တော်တော်သည်ဟာလွှဲပြီဒိုင်းဥရဏကိုယ်တိုင်လည်းတနတ်ကိုင်းနဲ့ငင်းငိုင်ကြည့်နေသည်လှလိုက်တဲ့ကြာပြူကြီးကိုမင်းနေလဲကြရမှာပြန်ထလာသည်သူသည်ဒဏ်ရာရခြင်းမရှိသည်မှာကန့်ကောက်လာသည်ထပ်ပိုင်ချူတော်တနတ်ကိုလွှင့်ပြရင်ဗစက်ကဒေါသတီးချိန်စဲနေသည်ထွီကျွန်ုပ်ကိုတန်ငယ်ရှိရာကိုရောက်တော်သောအခါဒဏ်ရာပြစ်လဲနေသောတန်ငယ်ကိုတွေ့ရသည်သူ့လက်တစ်ဖက်နဲ့ကြားပုတ်သွားသည်ဖြင့်သွေးချင်းချင်းညီနေတော့အစင်းချောင်းကြီးတွေ့ရသည်မင်းဘရုံနေတဲ့တန်ခဲနည်းနည်းပါးပါးပါဆရာမင်းနဲ့တန်ခဲကတတိကောင်းရုံမကခန္ဓာရည်ရှိတော်သူဖြစ်သည်ဥရောလန်ကသူ့ကိုတွေ့ကစခန်းကိုပြန်ခေါ်လာသည့်တိုင်အောင်မငြီးမညူပဲလိုက်ပါလာသည်စခန်းကိုပြန်ရောက်မှမင်းနဲ့ကသူ့တန်ရကိုဆေးကြောက်ကဆေးတဲ့ချင်းပတ်တီးစီချင်းပြုတ်ရသည်မင်းတနက်ကိုင်းနေတော့မှမဟုတ်ဘူးတန်ခဲကိစ္စမရှိဘူးငါတနက်ပြတ်သွားပြီဆိုတော့မင်းတနက်ပဲငါကိုင်းရတော့မယ်ကျွန်တော်တို့ကဆရာတို့စိတ်နှောက်ရဖြစ်ရတာတောင်းမှပါလေတကယ်တော့ကျွန်တော်ကိုစခန်းပြန်မဖို့ပဲဒီကောင်ကြီးနောက်လိုက်တင်နေရဲဘော်ရဲဘတ်ချင်းပြုစည်းကူညီဖို့တာဘယ်ကိစ္စကမှအရေးမကြီးပါဘူးတန်ခဲပြီးတော့မှောင်စပြုံးနေပြီဒီကောင်ကြီးနောက်ကိုဆက်လိုက်ဖို့ဆိုတော့ကတိတ်အန္တရာယ်များတယ်ဒီတစ်ခါတော့ကိုမင်းနေကကျွန်ုပ်စကားကိုလှည့်ရဲဆိုထောက်ခံလိုက်သည်ဟုတ်တယ်တန်ခဲဒီကောင်ကြီးဒုလက်ကပြေးမလို့ပါဘူးနောက်ပြန်ကြရင်သူ့နောက်ကိုဆက်လိုက်ကြမယ်မင်းတို့လက်စာချပေးမယ်လို့ငါကတိပေးပါတယ်ကျွန်တော်ဆရာနဲ့တူမလိုက်နိုင်တဲ့စိတ်မကောင်းပါဘူးတန်ခဲကတစ္ဆာရှိလာသောတပည့်တူဖြစ်သည်မင်းနေကတော့ဥထော်လန်ကိုမကြင်မကြန့်လှည့်ကြည့်လိုက်သည်ကြာပြူကြီးကိုမင်းရဲ့သားနဲ့ခမည်းဘာလို့မပြစ်တာလဲခမည်းအလှကြည့်ရအောင်လိုက်လာတာလားဟုတ်တယ်ဒီကြားကြီးကလှပလွန်တယ်ကျုပ်တွေ့ဘူးတဲ့တရိတ်ဆန်တွေထဲမှာတော့အလှဆုံးကောင်ကြီးပဲသူ့ကိုပြစ်ရမှကျုပ်လက်တွတ်နေတယ်ခမည်းယူးနေလားကြာပြူကြီးကခမည်းကိုအလှကြည့်နေမှာမဟုတ်ဘူးနောက်တစ်ခါကြုံရင်ခမည်းကံကောင်းပါစေလို့ဆုတောင်းပါတယ်ဥထော်လာမှာတကယ်ပဲစိတ်မကောင်းဖြစ်နေသည်ကျုပ်ရဲ့မုတ်ဆိုးတဏ္ဍာတစ်လျှောက်လုံးမှာတခါမှဒီလိုမကြုံဘူးဗျာနောက်တစ်ခါဆိုရင်တော့သတိထားပေါ့ဥထော်လာကျွန်ုပ်မှာကျွန်ုပ်၏မိတ်ဆွေကြီးကိုအိမြသာအားပေးနိုင်တော်သည်